အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့ဆိုင်းဆရာဗမော်သိန်းပေရေးသားထားတဲ့ညဝေလို့တော့အတွေ့အများသုံးဆောင်းထဲမှာအဆောင်းပါးကောင်းတွေတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာထူးရင်ထူးမထူးရင်အယူတခါကလိပ်ပြားပြည့်ရစိတ်ပြားစားတဲ့အင်းဆက်ပိုးကောင်လေးတွေကိုလည်လာနေတဲ့ပြင်သစ်သိပ္ပံပညာရှင်ဂျွန်ဟင်နရီဖေဘာဟာသူ့ဆန်းသက်ခန်းထဲမှာထူးဆန်းတဲ့ဆန်းသက်မှုလေးတစ်ခုကိုလှုပ်လိုက်တယ်။ဟင်နရီကမြေပန်းအိုးတစ်လုံးကိုမြေကြီးအပြည့်ဖြည့်လိုက်ပြီးပန်းအိုးအလေကောင်မြေကြီးမှာခူကောင်လေးတွေကြိုက်တဲ့ထင်းရှုပင်ကအရွက်နုကလေးတွေကိုချပေးထားတယ်။ပြီးတော့ပန်းအိုးနှကန်းပေါ်မှာခူကောင်လေးတွေကိုအပြည့်တင်လိုက်တယ်။ခူကောင်လေးတွေဟာပန်းအိုးရဲ့နှကန်းပေါ်မှာတန်းစီပြီးစဝိုင်းတစ်ခုလိုပတ်လျှောက်နေကြတယ်ခူကောင်လေးတွေဟာပန်းအိုးနှကန်းပေါ်မှာနိုင်ပေါင်းများစွာမယံမနာဝိုင်းပတ်နေကြတယ်တရက်ကုံသွားတဲ့အထိနေရောညပါမယံမနာပတ်နေကြတယ်နှစ်ရက်ကုံသွားလဲပတ်နေကြတော့မယ်နောက်ဆုံး9ရက်တိတိမယံမနာပတ်နေကြရင်တချို့ခူကောင်လေးတွေဟာအစာမစားရတာရဲ့မောပန်းနိုင်ကြအောင်တစ်ကောင်ပြီးတစ်ကောင်ထေကုန်ကြတယ်အသက်ရှင်ကျန်နေတဲ့ခူကောင်လေးတွေဟာထေသွားကြတဲ့အကောင်လေးတွေကိုကြော့နှင်းတက်ပြီးတော့ပန်းအိုးနှကန်းမှာဆက်ပတ်နေကြစေပါထူးဆန်းတာကသူတို့အလွန်ကြိုက်ကြတဲ့အစာဖြစ်တဲ့ထင်းယူရွက်နုလေးတွေအားပန်းအိုးရဲ့အလဲကောင်းမှရှိပြီးသူတို့ပတ်လျှောက်တဲ့နေရာကနေ၆လမ်းမှအကွာမှပဲရှိနေကြတယ်ဒါပေမဲ့ဘေးခူကောင်လေးကမှပတ်လျှောက်တဲ့နေရာကခွဲထွက်ပြီးအဲ့ဒီအရွက်ကလေးတွေကိုလာမစားကြဘူးတကောင်းမှကိုလာမစားတာပါဒီစနစ်ချက်နဲ့ပတ်သက်လို့ဟင်နရီတွေ့ရှိချက်အစီရင်ခံတာကိုမဖတ်ရလို့သူဘာရေးထားတယ်ဆိုတာကိုတော့မသိရပါဘူးဒါပေမဲ့အဲ့ဒီဆန်းသက်မှုအကြောင်းကိုစာအုပ်တုံးမှာဖတ်မိတဲ့အခါကျွန်တော်ခေါင်းထဲမှာအတွေ့တကူဖြစ်ပေါ်လာပါတယ်အဲ့ဒါကလူအတော်များများဟာစောစောကခူကောင်လေးတွေနဲ့တူနေကြတယ်ရှေးကလူတွေလှုပ်သွားတာကိုလိုက်လှုပ်ကြတယ်လက်တကမ်းမှာရှိနေတဲ့အခွင့်အလမ်းတွေကိုမတွေ့ကြဘူးတကယ်လို့လူတစ်ယောက်ဟာသူများလိုက်လှုပ်တယ်လို့လိုက်မလှုပ်ဘဲဖောက်ထွက်လှုပ်ပြီးတော့အခွင့်အလမ်းကိုရယူဖို့ကြိုးစားတဲ့အခါလူရိကသူ့ကိုအယူလို့ပြောကြတယ်ဒါပေမဲ့သူတို့မသိတာကထူးရင်ထူးမထူးရင်အယူဆိုတဲ့စကားပါတရုတ်နိုင်ငံကတက္ကသိုလ်ဆရာလေးဂျောက်မားဟာအမေရိကန်နိုင်ငံကိုခဏရောက်သွားချိန်မှာအင်တာနက်ဆိုတာကိုမြင်တွေ့ပူလိုက်တယ်သူဟာတရုတ်နိုင်ငံကိုပြန်ရောက်လာတော့ပစ္စည်းအယောင်းဝယ်လုပ်တဲ့အင်တာနက်ကုမ္ပဏီတစ်ခုထောင်းဖို့စိတ်ကူးတယ်သူမိတ်ဆွေတွေကသူ့ကိုအယူလို့ပြောကြတယ်သူတို့ပြောတာလည်းမှန်တယ်လို့ပါပဲဘာဖြစ်လို့လဲဆိုတော့အဲ့ဒီချိန်ကတရုတ်နိုင်ငံမှာအင်တာနက်ဆိုတာပေါ်တော့မပေါ်သေးဘူးတရုတ်ကွန်မြူနီအစိုးရကလည်းအင်တာနက်ဆိုတာခွင့်ပြုဖို့အလားအလာမရှိဘူးဒါပေမဲ့ဂျက်မားဟာအလီဘာဘာဆိုတဲ့အင်တာနက်ကုမ္ပဏီကိုထောင်းလိုက်တယ်တရုတ်နိုင်ငံမှာအချမ်းသာဆုံးဘီလီယံနာတတိတယောက်ဖြစ်လာခဲ့တယ်ဂျက်မားကိုအယူလို့ခေါ်မလားလူထူးလို့ခေါ်မလားတချို့ကတော့သူကံကောင်းနေလို့ပြောကြတယ် Apple ကုမ္ပဏီရဲ့ CEO ဖြစ်တဲ့ Steve Jobs ဟာ2006ခုနှစ်မှာပထမဦးဆုံး iPhone ကိုတီထွင်ဖို့စီကူရတယ်။သူ့ကုမ္ပဏီကဘုတ်ဖွဲ့ဒါရိုက်တာတွေကသူ့အချံကိုလုံးဝသဘောမတူကြပါဘူး။ဘာဖြစ်လို့လဲ Steve Jobs တီထွင်ခြင်းနဲ့ iPhone မှာနှိမ့်စရာခလုတ်ကလေးတွေ keypad မပါဘဲမှန်သားပြင်ကိုလက်နဲ့နှိပ်ရမှာမို့ဘယ်သူမှဝယ်မှာမဟုတ်ဘူးဆိုပြီးအပြင်အထက်ကန့်ကွက်ကြတယ်။သူ့ဝန်ထမ်းတွေက Steve Jobs တယောက်ယူသွားပြီလို့သူ့နောက်ဝက်မှာပြောနေကြတယ်။2009ခုနှစ်ဇွန်လ29ရက်နေ့မှာကီးပတ်မှာပါတဲ့ပထမဆုံး iPhone ဆိုတာပေါ်လာတယ်။အဲ့ဒီချိန်ကစပြီးကမ္ဘာပေါ်မှာ iPhone ရောကထားနေတာရှင်းနေတိုင်ပါပဲ။ Steve Jobs ကိုအယူလို့ခေါ်မလား၊လူထူးလို့ခေါ်မလား။တချို့ကတော့သူကံကောင်းနေလို့ပြောကြတယ်။နောက်ထပ်အယူကနေလူထူးဖြစ်သွားကြသူတွေအများကြီးပါ။စာရှည်မှာဆိုလို့ရှိမပြတော့ပါဘူး။သင်ပေါ်မှာသူများတွေမလုပ်ဖူးသေးတဲ့အလုပ်တစ်ခုကိုလုပ်ချင်ရင်ရုံရုံကြီးကြီးဆွဲရှိရှိနဲ့လုပ်ပါ။ဘပူပါနဲ့သင်မီဆွေတွေဆွေမျိုးတွေကသင်ကိုအယူလို့ခေါ်ကြမှာပါအယူအခေါ်မခံခြင်းလို့မိမိလှုပ်ချင်တာယုံကြည်တာကိုဆွန့်လွတ်လိုက်သူတွေဒီကဘာကြီးမှာအများကြီးပါအယူလို့အခေါ်ခံရခံရတောက်ယူလို့ပဲအခေါ်ခံရခံရခယူမဆိုင်ပဲမိမိဖြစ်ချင်တာကိုလှုပ်သူတွေသာနောက်ဆုံးမှာအကြီးအကျယ်အောင်မြင်မှုရသွားကြပါတယ်အခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့ဆိုင်းဆရာဗမော်သိန်းပေရေးသားထားတဲ့မြန်ဝေလို့တော့အတွေ့များသုံးဆောင်းထဲမှာထူးရင်ထူးမထူးရင်အယူလို့အမိရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါတယ်ခင်ဗျာမ
နာဆင်သူများအနေနဲ့လည်းဆရာဗမောသိန်းဖေးရေးသားထားတဲ့ညဝေလူတော်အထွေများတော့မူရင်းစာအုပ်ကလေးကိုဝေယူဖတ်ရှုအားပေးကြဖို့ကျွန်တော်ရဲ့ literature fee channel လေးမှာထိုက်တွန်းလိုက်ပါရခင်ဗျာနာဆင်သူများအားလုံးဘေးရန်ကတဲ့ကင်းငင်းကြပါစေဒေါ်တာကတဲ့ကင်းငင်းကြပါစေစီးရင်ကတဲ့ကင်းငင်းကြပါစေနှလုံးဆေးဝါးအေးချမ်းကြပါစေနာဆင်သူများအားလုံးဘေးရန်ကြောင့်ကြဆင်းရဲကင်း၍ကိုယ်စိတ်နှဖျားကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများတစ်လုံးတစ်ဝါပြည့်စုံကြပါစေလို့ကျွန်တော်ရဲ့ literature free channel လေးမှာနားဆင်ပေးခဲ့ကြသူတို့အူတယောက်ချင်းစီကိုဆုတောင်းမြတ်တာပို့သပေးလိုက်ပါရခင်ဗျာ။